ယနေ့ပြပြမယ်စားစာလေးကတော့ဂျပန်ရဲ့နက်တိုကိုရှမ်းရိုးရာပုံစံနဲ့လှုပ်ရှားနည်းဖြစ်ပါတယ်။ရှမ်းရိုးရာပုံစံဆိုပေမဲ့လည်းရှမ်းဟင်းလျာအစစ်မဟုတ်ဘဲနဲ့ဂျပန်မှာရှိတဲ့ပါဝင်ပစ္စည်းတွေနဲ့ပြုလုပ်ထားတဲ့ဟင်းလျာဖြစ်ပါတယ်။ဂျပန်ရဲ့နက်တိုလိုမျိုးပဲပဲပုတ်ဆိုလည်းရှိပါတယ်။ဒီဟင်းလျာကတော့အဆက်စားနိုင်တဲ့ဂျပန်လူမျိုးတွေနဲ့နက်တိုကိုစားနိုင်တဲ့မြန်မာလူမျိုးတွေအတွက်တင့်တော်ပါတယ်။ပါဝင်ပစ္စည်းတွေကတော့နက်တိုးတပူနနံပင်၃ညွတ်မြို့သီးနီတရမြို့သီးအစိမ့်တတောင်ဂျင်းနှန်းငယ်တို့ဖြစ်ပါတယ်ပထမဆုံးနနံပင်ကိုအရွယ်တော်လိထားပါမယ်ဂျင်းနှန်းငယ်ကိုလည်းနုံနုံစင်း၍ထားပါမြို့သီးစိမ့်နှန်းငယ်ကိုလည်းနုံနုံစင်း၍ထားပါဂျင်းနဲ့မြို့သီးစိမ့်ကိုကျိတ်ဆက်ဖြင့်ကျိတ်၍ထားပါအရသာအတွက်ဆိုရင်တော့နက်တိုးဘူးမှာပါတဲ့ sauce ကိုသုံးပါအကောင်လုံးထည့်လို့ရပေမဲ့အခုတစ်ခါကတော့80ရာခိုင်နှုန်းလောက်ပဲထည့်ပါမယ်နက်တိုးရဲ့အဝါရောင်မြို့သီးဆက်ကိုမထည့်ရင်ပိုရတာကောင်းပါတယ်နက်တိုးရဲ့အပေါ်ကနေပြီးတော့ဂူနာကနုံစင်ထားတဲ့ကြီးငရုတ်သီးတို့ကိုထည့်ပါမယ်ပြီးရင်တော့နနံမီဖြူပြီးတော့နက်တိုးဘူးမှာပါတဲ့ sauce ကိုစမ်းပါမယ်ပြီးရင်တော့တမအောင်မှွေပြီးတော့သုံးဆောင်နိုင်ပါပြီရှင်။မှွေထားတဲ့နက်တိုးကိုထမင်းရဲ့ပုံမှာပုံပြီးတော့စားရင်ပိုပြီးတော့ရတာကောင်းပါတယ်။ဂျပန်ရဲ့နက်တိုးကိုစားနိုင်တယ်ဆိုရင်တော့ယခုလိုနည်းနဲ့လှုပ်ရှားကြည့်ဖို့အကြံပေးချင်ပါတယ်ရှင်။